ကဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဘယ်ကိုရောက်နေလဲဆိုတော့ကျွန်တော်ရောက်နေတဲ့နေရာကကင်ဝတ်တုံးကင်ဘူးဖြစ်ပါတယ်အဲ့ဒီကင်ဝတ်တုံးကင်ဟာအဲ့ဒီကင်ဝတ်တုံးကင်ကတော့63လမ်းထဲကုန်တယ်လမ်းမပေါ်မှာတရှိရဆိုင်လေးဖြစ်ပါတယ်ကဲဒီမတုံးကင်ဆိုင်မှာဆိုရင်လူတယောက်ကို2500ကျပ်ထဲနဲ့ဘာရီစားနိုင်မလဲဆိုတာမကိုရိုနဲ့အတူလက်ကြည့်ပြကြပါအောင် โอเคပါအဲ့တော့ let's go ဗျာဟာဘာကြည့်တာနင်တို့ရေးတာကဖတ်ကြည့်တယ်တချို့လူတွေအားတဲ့ကင်ချီလိုပဲတဲ့စားလို့ကောင်းပြီမဲတဲ့အနင်တို့ချင်မှုပါဟဲ့နင်တို့မလာနဲ့သွားဒါကလေးတွေတက်တာသွားကဲအခုကျွန်တော်ကမင်းကြီးတွေ့ရတာကနင်တို့လေကောင်းကြီးမောင်းဖြစ်ပါတယ်ကျွန်တော်တို့ဒါဒီမှာဆိုရင်ဟွာဒါဘာကောင်းကြီးမောင်းမစောကြနဲ့ဟိုမှာဗီဒီယိုရိုက်နေတာကဲအခုကျွန်တော်တို့ဆိုင်ထဲမှာဗာရီကင်းကြီးပြတာကျွန်တော်ဒီမှာဝက်ကုတ်သားကိုကျွန်တော်တို့ဒါ local pork ပဲဒါပေမဲ့သူက premium ကျွန်တော် quality ပေါ့အသားဒီအသားတွေကိုကျွန်တော်တို့သူ့ရဲ့ taste အမှန်ကိုစားဖို့အတွက်ကျွန်တော်ဘာမှ sauce တွေပါနဲ့နှက်ထားတာမဟုတ်သူ့ရဲ့အရင်စားမှာကျွန်တော်မီးစားဖို့ဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီမှာတော့ကျွန်တော်ဒါ wet ကျွန်တော်ဒါ line သားဘာလဲလို့ line သားဟိုမှာ wet line သားကျွန်တော် wet line သားကလည်းဒီလိုပဲကျွန်တော် wet line သားပေါ့နော်ဒါကတော့ local ပေါ့ premium quality ပဲသူလည်း premium quality သူ့ရဲ့ taste အမှန်ကို taste အမှန်ကန်ကိုကျွန်တော်မီးစားမှုအတွက်ကျွန်တော်ဘာမှတော့ sauce တွေပါနဲ့နှက်ထားတော့မဟုတ်ဘူးပြီးတော့ဒီဆိုင်ရဲ့ကျွန်တော်ဒါဝတ်တုံးကြီးဆိုတဲ့အတိုင်းပဲဟိုကတော့တုံးကြီးကျွန်တော်တုံးထားတယ်ဒါကျွန်တော်တို့မြန်မာနိုင်ငံမှာပထမဆုံးဝတ်တုံးကြီးစပြီးတော့တီထွင်နေတဲ့ဆိုင်လုံးဝပေါ့နော်ကျွန်တော်တီးဆိုတဲ့ဆိုင်ပြီးတော့ကျွန်တော်တို့ကရှိချင်တဲ့ရှာကတော့ဒါမှပြပြပါတယ်ဒါကျွန်တော်ကဝတ်တုံးထပ်တာတော့လည်း premium quality တာပေါ့ပြီးတော့ original taste ကိုပြီးစားဖို့အတွက်တော့ဘာမှနှက်ထားတာပြတော့မရှိဘူးပြီးတော့ကျွန်တော်တို့ကျမဲတရေတွေကျမဲတရေတို့ချက်စင်တရေတို့ဒီမှာချက်အစုံးကြီးအထူကြီးတွေကြည့်လိုက်နဲတော့အထူကြီးမဟုတ်ဘူးအထူကြီးတွေသူတို့ကစားပါလားပြီးတော့ဒီကျမဲပြီးတော့ကျွန်တော်ချက်စင်သားရှိမယ်ပြီးတော့ရုံသားလေးရှိတယ်ဒါတွေကတော့လေကျွန်တော်ကဒီချင်းပြတာထားတာပေါ့သူဈေးလုံး29,500မှာဆိုပြီးတော့ဒီဈေးလုံးနဲ့တန်တယ်လို့ပြောရမှာပေါ့ဝတ်တာ10လုံးတော့စားတယ်လို့တန်တယ်နိနော်အဲ့ဒါအမှုသားလည်းကျွန်တော်ကဟောလုပ်တာအဲ့တော့ကျွန်တော်တို့ဒီဘက်မှာကျွန်တော်ကတော့ဝတ်တုံးနေနဲ့စားဖို့တည်တယ်ဒါ soft file လေး soft ဒီမှာကလေးလည်းအရင်တော့ကြတာတောက်နေခေါ်လာတယ်အဲ့တော့ကျွန်တော်တို့ကတတိယပေါ့နော်ပြီးတော့ဒီဘက်ကဟာတွေရတော့ဒါတော့ကျွန်တော် kimchi လက်ကျွန်တော်ချက်သွန်ဖြူမရုပ်ပွားပြီးတော့ဒါကတော့ကျွန်တော်ရုံးပရီတီပြီးတော့ကျွန်တော်တို့စနက်နဲ့သက်သာတာမုတ်ကတ်ပါတယ်မှုပါတယ်ပြီးတော့ကျွန်တော်မှုသတိလေးပါတယ်အမှုပါတယ်ပြီးတော့ဘာသာထဲမှာထည့်ထားတယ်ကျွန်တော်ဝတ်သားပြားလေးပါတယ်ပြီးတော့ကျွန်တော်ဆိုကြတယ်မပြောနေတာပြီးတော့ကျွန်တော်ကဝတ်မာလာအဆက်ဒါရုပ်ကောင်းကိုပုံလေးပေါ်နေတာဆိုအချို့ပေါ့ကျွန်တော်ဘေးကုန်းပြဝတ်မှုလုံးကျွန်တော်ဝတ်တော့ပြီးတော့ဒီသားလေးပါဆိုတော့ကျွန်တော်ကြက်မာလာဆက်ရှိမယ်ကြက်ရုပ်ကောင်းပေါ့ပြီးတော့ကြက်မှုလုံးပြီးတော့ကြက်ဆက်ပြားကျွန်တော်ကြက်ဥဆောင်လေးပေါ့ဒါလေးကိုပါတယ်ဒါကတော့ကျွန်တော်ချင်းမှန်ရေခဲမုန်းလို့ပြောတယ်ကျွန်တော်ဘာတွေပါလဲဆိုတော့ကျွန်တော်ဘူးကြီးချစ်တူတဲ့မင်းကြီးရေခဲမုန်းပါမယ်။ပေါင်းမေးပါမယ်၊ဗန်နီလာပါမယ်၊ပိန်းပါမယ်၊ကျွန်တော်စတော်ဘယ်ရီပါမယ်။စားတဲ့ဖြစ်မှာပေါ့။ဒီကတော့6မျိုးလောက်ပေးထားတယ်။29,500တဲ့6မျိုးလောက်ထည့်ပြရတယ်။တန်တယ်လို့ပြောမှာ။ကဲအခုကြာကျွန်တော်တို့ဒါဆွဲပါဖြစ်ပါတယ်အခုဒါကျွန်တော်နင်တို့နှစ်ယောက်ကဟိုဘက်ကတပန်းရသားငါဒီဘက်ကတပန်းနဲ့ပြုတ်သားမရဘူးဒါကကျွန်တော်ဒါဝက်ဒါဒီမှာဒီကဲဒါကျွန်တော်ဒါအကျော်ရဲ့တစ်ဝက်ပေါ့နော်ကျွန်တော်ဒါကြက်တဲ့ဟာလေးကြက်နေပြီဟဲ့မယူနဲ့လေနင်တို့ကခုနဒီသီးဆိုဟာလေကျွန်တော်လိုက်တာဒီမှာမစားရရုပ်နေလေဘယ်ဟမ်အဲ့ဒါဘာကြီးလဲဝက်ပြအေးချက်ပြချက်ဟမ်နင်းကတော့သူကချက်ပြထားကြလားစီးတောင်းပြီ
အဲ့လိုတွေပြောလို့ဆိုလို့မရဘူးကျွန်တော်ရန်ကုန်တတိဆိုင်တွေကတတိဆိုင်ကမြောက်တွေရမှာလေပြောလို့ဆိုလို့အရင်ကောင်းတယ်ဒီဝက်သားအတုံးလိုက်ကြီးကျွန်တော်တို့စားပြမယ်ပြင်လိုက်မယ်လို့ကျွန်တော်ဒီဆိုင်မှာဆိုရင်ဒါကျွန်တော်ဒါပထမဆိုင်ပေါ့နော်ပြီးတော့ဒုတိယဆိုင်နှစ်ဆိုင်ရှိတယ်ကျွန်တော်ဒုတိယဆိုင်ဘာမှရှိတယ်ဆိုတော့ကျွန်တော်ရန်ကုန်ပြည်လမ်းမကြီးကျွန်တော်တို့ဟိုပါပေါ့ရန်ကုန်ပြည်လမ်းမကြီးမှာရှိတယ်ကျွန်တော်မင်္ဂလာဒုံမှာကျွန်တော်ပြင်းမပင်9လမ်း10လမ်းကြားမှာအဲ့မှာကျွန်တော်ဒုတိယဆိုင်ဝက်တစ်ဆိုင်ရှိပါတယ်အဲ့မှာလည်းကျွန်တော်တို့ဝတ်တုံကြီးစားလို့ရပါတယ်ကျွန်တော်ဒီဆိုင်အရသာနဲ့တူတူပါပဲအဲ့ဒီနည်းနည်းကြီးဘယ်တက်တယ်ဘယ်တော့ပဲရတယ်ကျွန်တော်တို့ဟိုဒီမှာလာပြီးတော့စားနေတဲ့လူတွေအနေနဲ့ကျွန်တော်တို့ဒီအသားတွေကိုညှက်ပေးတဲ့ဝန်ဆောင်မှုတွေဒီမှာရမယ်။ပြီးတော့ဒီရေတို့ကျွန်တော်တို့အစီအတို့ကတော့ဒါတော့လွယ်ပြီးတော့တောက်ရတာပေါ့။သူ့ရဲ့ဒီဒီပေးပလန်ထဲမှာတော့မပါဘူးပေါ့နော်။ဒီမိုးလေးကိုမိုးတက်သူနဲ့လိုက်တာရန်ကောင်းတယ်။ွားပြီအိမ်မှာမိုးလေးနည်းနည်းလေးပေးပါလားဒီမိုးလေးနည်းနည်းလေးပါအားကျတော့အမိုးတွေပါလေတော့ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အခုကအားစားလို့ရပြီဟောရပြီလေဒါဆိုရင်ကဲမင်္ဂလာပါအခုဒါကျွန်တော်ကကျွန်တော်ဒီဝတ်တုံးကင်ရဲ့ဒီ favorite သားတွေဖြစ်တဲ့ဒီကျွန်တော်ဒါဝတ်လိုင်းသားဝတ်ကုတ်သားကျွန်တော်သုံးသက်သားတွေကကျွန်တော်ဒါပုတ်သားကိုကျွန်တော်မြည်ကြည့်ပါဘူးသူ့ရဲ့ taste ကိုပေါ့ဒါကလည်းကျွန်တော်ဝတ်တုံးကင်နဲ့သားရတဲ့ဖြစ်တည်တတ်ဖြစ်ပါတယ်။ဟိုအချင်း sorry အချင်းပေါ့အချင်းတည်တတ်ဖြစ်ပါတယ်။အဲ့တော့တော်တော်လေးအရသာထိမိတယ်ပေါ့ဒီလိုအတုံးကြီးစားရတယ်ကျွန်တော်တို့လိုကြိုက်တဲ့အတုံးကြီးစားတဲ့လူတွေကတော့တန်တယ်ညာစားနိုင်တဲ့လူကတော့တန်တယ်ကျွန်တော်တို့ရဲ့ဒီဇိုင်းကကျွန်တော်မနဲ့ဘယ်နည်းစားဝင်လဲဆိုတော့နေ့လည်းဆက်နိုင်ရပါနေ့လည်းဆက်နိုင်ရည7နာရီည7နာရီဟုတ်တယ်လို့အချိန်ကတည်းကစားလို့ရတယ်ဟုတ်တယ်ဆက်ကြဘူးလေဆက်စားလိုက်ကျွန်တော်တို့ကအချိန်ကတည်းကမရှိသားဖြစ်တဲ့အတွက်ကြောင့်ဘူးလားကျွန်တော်ဆက်ပြီးတော့အားပါဆက်စားဖို့ည7နာရီပြီးတော့စားလို့ရတယ်နော်ဟုတ်တယ်ကျွန်တော်အဝဆွဲဖို့အတွက်တိုက်ပြရတယ်ကြာမှာအဲ့တော့အားလုံးတဒါ